ညာဒေသမှာတက်ငတ်မရင်ကျွလွန်မှုတွေရှိနေပြီးကျွလွန်သူတွေကိုရွေးယူပေးကြဖို့ထုတ်ဖော်ပြောဆိုတဲ့မျိုးသမီးတူဦးကို PDF တီကတက်လိုက်တဲ့ဆိုတဲ့တဲ့ရင်တစ်ခုလူမှုကွန်ရက်မှာပြန့်နှံ့နေပါတယ်။ကျောစော Telegram Channel ကနေအောက်တိုဘာ30ရက်နေ့မှာအညာဒေသမှာ NUG PDF တွေတက်ငတ်ပရိမှုတွေစတိုက်ကျူးလွန်နေကြောင်းဖော်ထုတ်တင်ပြခဲ့တဲ့ PDF အမျိုးသမီးကို NUG PDF ကတပ်ဖြတ်ရှင်းလင်းလိုက်ကြောင်းသတင်းရရှိပါသည်လို့ရေးထားပြီးတပုံတပုံနဲ့ရုပ်သံဖိုင်တစ်ခုကိုဖြန့်ဝေထားပါတယ်။ဒီအကြောင်းအရာကိုကြည့်ရှိသူ4000ကျော်တိရှိနေပြီဖြစ်တယ်လို့အခြား Telegram Channel နဲ့ Group 10ခုမှလည်းပြန့်နှံ့နေပါတယ်။ဒါကိုဒဇင်ဦး Channel ကလည်းထပ်မံဖြန့်ဝေထားပြီးဒီဗီဒီယိုကိုတွေ့ပြီးကြတဲ့ကမကြတော့ဘူး။ဒီကောင်မလေးလှုပ်ချန်ခံရရမယ်ဆိုတာတွေးမိရလို့ရှိပြီးဖြန့်ဝေထားပါသေးတယ်။ဖြန့်ဝေထားတဲ့ screenshot ပုံမှာပါဝင်တဲ့ Collect Kill ဆိုတဲ့ Facebook အကောက်ပိုင်းရှင်ကဝင်းကြီးဤတင်စာမောင်ကြီးပြည်ရင်းပြန်လာရှင်းပေးပါဦးဒီ file နဲ့ကကောင်မလေးအရှင်းခံလိုက်ရတယ်လို့ကြားပါတယ်လို့ရေးသားထားတာပါရုပ်သံ file နဲ့မှာတော့မြို့သမီးတူကအညာတိတာမှာတက်ငတ်မရိမှုတွေကျူးလွန်ခံရတာကဆိတ်ဆိတ်ဖြစ်လာပြီးသူတို့ထောက်ခံတဲ့အစိုးရအနေနဲ့ဒီပြဿနာတွေကိုဖြေရှင်းပေးဖို့ပြောဆိုထားတာပါမီစီမာကဒီရုပ်သံ file မှာပါဝင်တဲ့မြို့သမီးကိုချိတ်ဆက်မေးမြန်းကချက်လက်စစ်ဆေးခဲ့ပါတယ်ဒီမျိုးသမီးရဲ့မိဟာချောစုဟန်ဖြစ်ပြီးဘုံမှန်တက္ကသိုလ်တက်ရောက်ခဲ့ဘူးသူဖြစ်လို့လက်ရှိမှာမြေပြင်တပိတ်တက်ချွတ်လှူရှားသူတယောက်အနေနဲ့ပါဝင်နေသူလည်းဖြစ်ပါတယ်။သူ့ကိုဇွန်ကနေတစင်မေးမြန်းခဲ့ပြီးသူတက်ခံရတယ်ရှင်းလင်းခံရတယ်ဆိုတာသတင်းမှဖြစ်ကြောင်းမြစီမာကိုပြောပါတယ်။အဓိကသူတို့ကစက်တက်လို့ရကျွန်တော်နဲ့ PDF တွေဟိုဟာရန်တိုက်ပေးလိုက်တာဆိုတော့ပြစ်လိုက်ပါတယ်ပါလာဖိုင်နဲ့လည်းကိုယ်ရန်တိုက်တယ် PDF တွေနဲ့လည်းရန်တိုက်တယ်စက်တက်လို့ပြီးပါကဘာလို့လဲဆိုတော့ကျွန်တော်တင်တဲ့တဲမှာအကြောင်းရှင်းရှင်းလင်းပြောရတယ်ကျွန်တော်တင်တဲ့တဲမှာကျွန်တော်ရဲ့အတန်ထဲမှာပါလာဖကျူးလွန်ပါတယ်ပါလာဖရေးမှုတွေဆောင်ရွက်မှုတွေမရှိဘူးလို့ဆိုလို့ရှင်းတာမဟုတ်ဘူးအဲ့တော့တေချာကြာကြာနနဒီဗီဒီယိုဖိုင်ကိုတေချာကြည့်မယ်ဆိုတိလိုက်မယ်ပေါ့နော်အဓိကစက်တက်လော်ဘီကကျွန်တော်တော်လန်ရေးသမားအချင်းချင်းတွေဘာလို့တောင်းသွေးခွဲနေတာဖြစ်တယ်ဒါကိုကျွန်တော်တို့ဒီတော်လန်မိဘပြည်သူလူထုနဲ့ဒီတော်လန်ရဲဘော်တွေအကုန်လုံးကနားလည်နေဖို့အများကြီးလိုတယ်ပေါ့ဒါအပြင်သူပြောဆိုခဲ့တဲ့ရုပ်သံဖိုင်ထဲမှာအညာဒေသကတက်ငယ်မရိမှုတွေကို PDF တွေပါလာဖပါအဖတွေကကျူးလွန်နေလို့ပြောဆိုခဲ့ခြင်းမျိုးမရှိသလိုပါလာဖတွေကိုအေးအေးယူဆောင်ရွက်တာမရှိဘူးလို့မပြောခဲ့ကြအောင်ဆက်လက်ရှင်းပြပါတယ်သူအနေနဲ့လက်ရှိမှာတော့အညာဒေသကပြည်သူလူထုကိုတက်ငယ်မရိနဲ့ပတ်သက်လို့အသိပညာပေးတာတွေလှုံ့ဆော်နေစေဖြစ်တယ်လို့လည်းပြောပါတယ်ဒေါ်လာအင်းမှာပါဝင်နေတဲ့မျိုးသမီးတွေကိုစစ်ကောင်စီလော်ဘီတွေကပြစ်မှတ်ထားမကောင်းတဲ့တိုက်ခိုက်မှုတွေနဲ့ဝါဒဖြန့်နေရတဲ့ပတ်သက်လို့ပြောပြချင်တာဆိုတော့ကျွန်တော်တို့ကအာနာရှင်အမြင့်ပြအောင်တော့တော်လန်ပဲအာနာရှင်တော်လန်အင်းနဲ့အတူတူဟိုဟာကကြီးစိုးရေးဟိုဟာအမြင့်ပြအောင်တော်လန်ပြစ်မယ်ဘာကြောင့်လဲလို့မေးရင်ကျွန်တော်နိုင်ငံကနှစ်ပေါင်းများစွာကြာပြီဘာသာရေးနဲ့မှိုင်းတိုက်ပြီးတော့ဟိုဟာကကြီးစိုးမှုကအင်မတန်မှကြည့်မယ်ဒါကြောင့်အညာဒေသမှာတက်ငတ်ပရင်းကျူးလွန်မှုတွေရှိနေပြီးကျူးလွန်သူတွေကိုရေးယူပေးကြဖို့ဖော်ထုတ်ပြောဆိုတဲ့မျိုးသမီးတူဦးကို PDF တွေကတက်လိုက်တယ်ဆိုတဲ့သတင်းဟာသတင်းအမှားပဲဖြစ်ပါတယ်မီစီမာကိုကြည့်ရှုအားပေးနေတဲ့သူတွေအနေနဲ့လည်းစစ်ဆေးနေတဲ့သတင်းတွေရှိခင်မီစီမာကိုပေးပို့လို့ရပါတယ်ပေးပို့မယ်ဆိုရင် d.ly/ajfbz ဆိုတဲ့ link ကိုရိုက်ထည့်ပြီးစစ်ဆေးနေတဲ့သတင်းအကြောင်းအရာကို link နဲ့တကွာပေးပို့မေတ္တာရက်ခံအပ်ပါတယ်ဒီတော့ဒီအပြင်ဆက်လက်ကြည့်ခိုင်ဖို့ပရိသတ်တွေထောက်ပံ့ပေးဖို့အကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့်မြစီမားတီဗီ YouTube Channel မှာ Member ဝင်ခြင်းနဲ့ကုလနိုင်ငံတွေအသိပေးထိတ်ခေါ်လိုက်ပါစေ။